ဘယ်မောင်းကားတွေသာတင်သွင်းခွင့်၃နှစ်ရှိနေပေမဲ့လည်းဈေးကွက်ထဲမှာညာမောင်းကားတွေကိုမရှင်နိုင်သေးဘူးလို့ကားရောင်းဝယ်ရေးအသင်းကပြောပါတယ်။တင်းတင်းစော်သတင်းပေးပို့ထားပါတယ်ရှင်2020ခုနှစ်အတွက်မော်တော်ယာဉ်တင်သွင်းခြင်းဆိုင်ရာဥတွေကိုအောက်တိုဘာ31ရက်ကမော်တော်ယာဉ်တင်သွင်းခြင်းနှင့်သက်ဆိုင်သောလုပ်ငန်းများကြီးကြပ်ရေးကော်မတီကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီကြေညာချက်မှာလည်းဘယ်မောင်းတွေကိုသာပြည်ပကတင်သွင်းခွင့်ပြုတယ်လို့ဖော်ပြထားတာပါ။မြန်မာနိုင်ငံကပြည်ပကကားတင်သွင်းရမှာဘယ်မောင်းတွေကိုသာတင်သွင်းခွင့်ပြုရတာအခုဆိုရင်3နှစ်ဆက်တိုက်ရှိလာခဲ့ပြီဖြစ်ပေမဲ့လည်းဘယ်မောင်းတွေကပြန်ရောင်းရင်အရှုံးခံရရလို့ညာမောင်းတွေကိုပဲအများစုကစိတ်ဝင်စားကြတယ်လို့ကားရောင်းဝယ်သမားတွေကဆိုပါတယ်။အဲ့ဒါဆိုရဲဟာအတိုင်းအတာနဲ့စီးကျင်းတာပဲရှိတယ်။ဒါပေမဲ့ကျွန်တော်တို့ကဈေးကွက်အစီဝါရေးအတိုင်းအတာနေထားဆိုလို့ရှိလို့ရှိရင်တော့ဒါကတော့ကျွန်တော်တို့ဘယ်ကန်းလုံးဝပေါင်မွေးဝယ်ပြီးတာနဲ့ရှုံးတာပဲလေ။ဒါသေကြတယ်ဒါရှင်းပြောမယ်ဆိုဘေးနေပေးကြတယ်မလို့ကျွန်တော်တို့ကဘာလို့ဒီမြန်မာနိုင်ငံရဲ့အကြိုက်ကအဓိကဖြစ်တော့ညာကန်းကြိုက်တယ်။သူ့ရဲ့ကားရဲ့ quality ပေါ့လေအများကြီးရောကွာတာပေါ့နော်။ဈေးကွက်နေထားတော့ဒီဘယ်ကန်းထုတ်လို့တဲ့အတိုင်းအတာနေထားတော့ဈေးကွက်နေထားတော့ထိအောင်မသိမရှိပါဘူး။ဘာလို့လူအကြိုက်ပေါ်မှာပဲမူတည်တာပါ။ဘာလို့လူနည်းစုနဲ့လူများစုပါဘယ်မောင်းကားတွေကိုသာတင်သွင်းခွင့်ပြုနေတာဟာမော်ဒယ်အမြင့်ကားအစ်စ်တွေကိုသာအသုံးပြုနိုင်ကြလို့ပိုအဆင်ပြေတယ်လို့လည်းသုံးသပ်တာတွေရှိပါတယ်။အခုလိုဘယ်မောင်းမော်ဒယ်အမြင့်ကားတွေကိုသာတင်သွင်းခွင့်ပြုတဲ့အတွက်ကုန်တင်ရင်တွေအတွက်တော့အခက်အခဲဖြစ်လာနိုင်တယ်လို့လည်းဆိုပါတယ်။ကုန်တင်ရင်တွေဟာညာမောင်းတွေသာများတဲ့အတွက်ဘယ်မောင်းတွေပဲဆက်တင်သွင်းခွင့်ပြုခဲ့ရင်တော့နောက်ပိုင်းမှာကုန်တင်ရင်လိုအပ်ချက်တွေမြင့်လာနိုင်တယ်လို့ကားလုံငန်းရှင်အသင်းကတာဝန်ရှိသူကပြောပါတယ်။ဒီရှိသွားရင်တော့ဒီ track တွေရဲ့တရားချက်ကတော့ပြင်ရလာမှာပေါ့။ track တွေအကြောင်းဘယ်မောင်းကြတော့ရှားအောင်အရင်ကတည်းကကားလေးကိုပဲဟိုတို့ဟိုပြန်ပြန်လာလာရောင်းဝယ်လုပ်ပြီးတော့ဆက်သုံးနေတာရှိစုကြရင်ပြောကြတော့ပို့ပြီးတော့ထိုက်ကြတော့ဟိုကုန်စင်ညာတန်းလာဖြစ်တဲ့ကြောင့်မလို့ပို့ပြီးတော့လည်းကျေးဇူးပြီးတော့ပြည့်စုံရမျိုးဖြစ်လာတယ်။နောက်ပိုင်းကျ track ကတော့လေရချက်တရားရှိစီအားလာမယ်။လူတုံးကတော့ဒီပုံစံနဲ့သွားနေရပေါ်လေကြီးရတဲ့တုံးနေရှိနေပြီးတော့ဒီပုံစံနဲ့သွားမှာပါပဲ။မော်တော်ယာဉ်တင်သွင်းခြင်းနဲ့သက်ဆိုင်သောလုပ်ငန်းများကြီးကြပ်ရေးကော်မတီကထုတ်ပြန်တဲ့2020မော်တော်ယာဉ်တင်သွင်းခွင့်ထုတ်ပြန်ချက်အရနိုင်ငံတော်အတွက်လူထမ်းမဲ့မိသက်ရင်လူနာတရင်တွေကလွဲလို့ကျန်တဲ့ကားအမျိုးအစားတွေကိုတော့ခုနှစ်သတ်မှတ်ချက်လိုက်ဘယ်မောင်းတွေကိုသာတင်သွင်းခွင့်ပြုမယ်လို့ထုတ်ပြန်ထားပါတယ်။ကျွန်မတင်းတင်းစောပါ။